ဒေါက်တာဖြိုးတီဟာရဲ့စာများစုစည်းမှုခန်းနာကနေကြိုဆိုလိုက်ပါရရှင်သူတစ်ပါးကိုကူညီတယ်ဆိုတာတကယ်တော့ခုအတွက်ပါ Ordinary Angel ဆိုတဲ့ဇာတ်ကားလေးကြည့်ပြတယ်တကယ်ဖြစ်ရမှန်ကိုအခြေခံပြီးရိုက်ကူးထားတာလို့သိရပါတယ်ဇလန်းကတော့ရိုးရိုးလေးပါပဲအမေကဆုံးသွားတယ်အဖေနဲ့သမီးနှစ်ယောက်ကြံရင်ခဲတယ်အဲ့ဒီမှာသမီးငယ်လေးကအသေးစားထုတ်ဖို့လိုလာတယ်အခြေအနေကတဖြည်းဖြည်းဆိုးလာတယ်သေးစားထိုးမဲ့စီးရင်မှာကနံပါတ်6ပဲရှိသေး။အစိုးဆုံးကလက်ထဲမှာပတ်စံမရှိတာပဲအကျွေးတွေပတ်လည်ဝိုင်းနေတယ်။ဖြစ်ချင်တော့ဒီကိစ္စကိုအမေဖြစ်သူရဲ့နိုင်ကြော်ညာကတဆင် Sharon ဆိုတဲ့အမျိုးသမီးကသိသွားတယ်။ Fundraising လုပ်ပြီးတယ်စားစားရရကူညီပေးတယ်နောက်ဆုံးအသေးအစားထိုးကုသနိုင်သွားတယ်ပေါ့။အပြင်မှာလည်းအဲ့ဒီကလေးကတကယ့်ကိုအသက်ရှင်သွားတယ်။ Sharon နဲ့သူတို့မိသားစုကလည်းမိဆွေကောင်းတွေဖြစ်နေဆက်ရှိသွားကြတယ်လို့ဇက်ကားဆုံးမှာဖော်ပြထားတယ်။ဂျီနူးစရာပျော်ရွှင်စရာကလေးပေါ့တွေးမိတာတွေလည်းရှိတယ်တကယ်တော့လူတွေကိုကူညီတယ်ဆိုတာလေတပားသူကိုကောင်းစေခြင်းယုံတတ်တတ်ပဲတော့မဟုတ်ဘူး။နည်းနည်းလောက်လှူပြပြီး personal branding လောက်တာမျိုးငွေကြေးခွာချတာမျိုးအကျိုးမြတ်တစ်ခုခုအတွက်ပြန်ယူတာမျိုးတွေကတော့သိတာထင်ရှားတဲ့အကျိုးလိုလိုညောင်ရီသွမှုတွေပဲပေါ့အဲ့ဒီလောက်ဝင်ပြင်သားတဲ့အရာတွေလည်းရှိတယ်ဥမာအားဖြင့်ကိုကချမ်းသာတယ်ပြည့်စုံတယ်ဆိုတော့ခံစားချက်မျိုးရစီလို့ကုညီတာကုညီသူနဲ့အကူညီခံရသူဆိုကုညီသူပဲဖြစ်ချင်တယ်အကူညီခံရတယ်ဆိုတဲ့ကိုကတစ်ခုခုတော့နှိမ်ပါနေလို့ပေါ့ကိုကပဲပေးနေတဲ့ပုံကိုပဲရယူချင်တာလက်ခံနေတဲ့ပုံကိုတော့ဘယ်သူမှမရချင်ဘူးရေဘေးကိုပဲကုညီချင်တယ်ကို့အိမ်တော့ရေဘေးနဲ့ပါမသွားချင်ဘူးမိပါမယ်ကြောင်းပါပဲကို့ကလေးရဲ့မွေးနေ့ကိုသွားကျင်းပခြင်းနဲ့ကို့ကလေးကိုတော့မိပါမယ်မဖြစ်စေခြင်းမူနောက်တစ်ခုကကို့ကိုကိုအတုံးကြတယ်အတုံးဝင်တယ်လို့ခံစားရခြင်းလို့ကူညီတာဒီဇက်ကားတွေက Sharon ဆိုတဲ့အမျိုးသမီးကလည်းဒီတိုင်းပဲငကူကအရက်ဆွဲနေတာသားဖြစ်သူနဲ့လည်းအဆင်မပြေဘူးသူ့ဘဝမှာရည်ရွယ်ချက်ရဲ့လို့လည်းမရှိဘူးအလုံးလုံးလိုက်ဘားသွားလိုက်ရက်သွားလိုက်နေပဲအဲ့ဒါနဲ့သူ့တငယ်ချင်းရဲ့ရိုက်တော်မူနဲ့အရက်ဖြတ်မွေးစည်းဖြတ်နေတဲ့သူတွေကိုကူညီပေးတဲ့အစီအစဉ်တစ်ခုကိုသွား join ကြည့်ရင်ကနေ purpose ကိုရှာဖွေရမယ်ဆိုတာကိုကြားမိလိုက်တာတိုင်းတိုင်းဆိုင်ဆိုင်ပဲနောက်ရက်မှာဟိုကလေးလေးရဲ့တရင်ကိုလည်းတိလိုက်ရရောအစွမ်းကုန်ကူညီတော့တာပဲအပြင်ပန်းကြည့်ရင်ဒီမိမပါလို့ချင်းလို့အဲ့ဒီလောက်ကူညီနေတာလဲသွေးမတော်သားမဆက်ကိုမြင်မှပြီလို့တလေဆိုကလေးလေးအဖေမဟုတ်ဆိုဘူးနဲ့တောင်းပေးစားခြင်းပေးစားကြအောင်မယ်တကယ်ကဘာမှလိုချင်လို့မဟုတ်ဘူးသူ့ဘဝအတွက်ပပတ်စီရလို့အခုမှရှာတွေ့တာမဟုတ်လို့ပဲကျွန်တော်တို့ဆိုလဲပုတ်ပဲလင်းလင်းပြောရရင်အဲ့ဒီလိုပဲတန်းပြီကိုကောင်းစေခြင်းနဲ့နောက်မျိုးဆက်တွေကိုကိုယ်ရီလိုမကြုံစေခြင်းမူအခုစိငယ်ဒုက္ခရောက်နေတဲ့သူတွေကိုကူညီခြင်းနဲ့သို့တော့ရာဂိုင်းနှုန်းနဲ့နဲ့ကအဲ့ဒီလိုလှုပ်ဆောင်လာခြင်းအပြင်ရလာတဲ့မိမိကိုမိမိလေးစားမှုကိုလိုချင်တာလိုအပ်တာကြောင့်လဲပါတယ်ဒါရီမှလုံမနေရင်ကျွန်တော်တို့ဘဝကလည်းလဲထွက်သွားမှာမဟုတ်လို့ပဲဒါတွေလုံးလို့ဘာအကျိုးမြတ်ရလဲဆိုမရဘူးငွေလဲဆိုက်ရတယ်လူလဲပင်ပန်းတယ်ဒါပေမဲ့အသုံးဝင်နေတယ်ဆိုတဲ့ခံစားချက်ကိုတော့ရတယ်လူတွေကိုကြောင့်အဆင်ပြေသွားတာပျော်သွားတာမြင်ရတဲ့အခါဖြစ်တဲ့ပီတိကိုမက်မောတာကြောင့်လဲပါတာပေါ့နောက်ဆုံးတစ်ချက်ကတော့မိသားစုနဲ့ပတ်သက်တဲ့အကျွေးတွေကိုသစိမ့်တွေစီဆက်မိတာမျိုးဇကားကြည့်ရင်ကိုကိုကိုတောင်ပြင်းမြင်မိတယ်ရှာရွန်ဆိုလဲအမေကြောင့်ရလာတဲ့စိတ်ဒဏ်ရာတွေရှိတယ်အဲ့ဒီလိုနဲ့သူလည်းအရရဲ့သားကောင်ဖြစ်သွားတယ်။သူ့သားပေါ်ပြက်ကွက်ခဲ့တာတွေရှိတယ်။သူဘယ်လိုဆက်သွဲဆက်သွဲသားဖြစ်သူကလက်ကိုမခံဘူး။ပြန်လည်းမဆက်သွဲဘူး။လူကိုယ်တိုင်လိုက်သွားပြန်တော့လည်းရင့်ရင့်တီတီတွေပြောလွတ်လိုက်တယ်။အဲ့ဒီအကျွေးတွေကိုကိုနဲ့သွေးမတော်သားမဆက်တဲ့နောက်ကလေးစီမှာသွားဆက်နေတဲ့သဘောမျိုးပဲ။ကျွန်တော်ဆိုလည်းအပြင်လူတွေနဲ့ဆက်ဆံတဲ့ပုံစံကိုကြည့်ပြီးမိဘကိုလည်းအဲ့ဒီတိုင်းဆက်ဆံလိမ့်မယ်။တွေးထွေးလိမ့်မယ်ကိူးဆိုင်လိမ့်မယ်ထင်းတော့မှားသွားလိမ့်မယ်ကို့အတွက်ကသူတို့ဒီနံပါတ်၁ပဲဘာကိုပဲစဉ်းစားစဉ်းစားသူတို့ကအရင်လာတယ်ငယ်ငယ်ကလေးကသူတို့စိတ်စင်းရင်အောင်ဘာတကူးမှမလုပ်ခဲ့ဘူးဘူးအမြဲလိမ့်လိမ့်မှာပါပဲသို့တော့စိတ်တန်ရာတွေအခုအထစ်တွေတော့ရှိတာပေါ့မိသားစုရဲ့ဓလေ့ကိုကလည်းမနှွေးထွေးဘူးကျွန်တော်တို့ရဲ့ love language ကလိုတာလုပ်ပေးမယ်ဒါပဲချစ်ကြောင်ကျေးဇူးတင်ကြောင်တွေလည်းမပြောကြဘူးလူချင်းလဲထိတွေ့ပွေဖက်မှုမရှိဘူးလက်ဆောင်လဲအင်တန်ပေးခဲ့ကြတယ်ကိုကပေးလဲသူတို့ကဝမ်းပန်းသက်သာမယူဘူးဒါကြောင့်ယင်းနှွေးထွေးတဲ့မိသားစုလေးတွေကိုမြင်ရင်သိအားကြတယ်
ကိုယ်တိုင်းလည်းမိသားစုနဲ့မရခဲ့တဲ့အရာတွေကိုတစ်စိမ့်တွေ့စီကိုပေးပြတဲ့အဲ့လိုနဲ့အိမ်နဲ့ဆိုတမျိုးအပြင်နဲ့ဆိုတမျိုးဖြစ်လာတော့တာပဲဒါပြမိဘတွေပေါ်လဲအဲ့ဒီလိုဆက်ဆံမလာဆိုစူးစမ်းကြည့်တာပဲငငယ်ကထက်တော့အစဉ်ပြေလာပဲမဲ့ချားမရှိနေတဲ့ဆိုင်ခဲတွေကလုံးဝပျော်ကြသွားတာမဟုတ်တော့ကိုလုတ်ပေးမယ်လို့တွေးထားသလောက်ထိမလုတ်ပေးနိုင်သေးဘူးလုတ်ပေးနိုင်လိမ
Eri kama seima, a tweet who dinny the low canzani yare. Eri tweet go, the chadure. The ruya mi barin a tweet a car, twa sat name me dore. Taja. Do miabo gowne so rai. The rugo say chan dazi chin and mitra that that bam ho wulu purava. Doyon the deep matami nine at darkly rebani jabare. Lu diao yabo, a pitin da tap, bo gowne de car. Do bamia pian yalo le lu the chuga, then the up pitta jarre. Dilugo go lai chin lo la da ma bo ta thong nga ya mit da ne che cha ni lo la be ga ni tu phe lo ngwe ji de pyan ya ma le sa ta phin po da ri le ma shi bu mho bu shi ba de do do ta kha de le ai di law a son the ma mya be ko sait ka le a sin pye bu sait tan ya ri tat da bu so de yi ywe che de ne lou pe ni da ri le shi de so da ti si chin ma de da so a lwe de gu ta sait ka lai mi da ri ne twa da po ที่อาญาไก่น้องผิวเส้นเนี่ยปราฮิตาสุรามชีบาบุอันนี้เนี่ยมีอัตราร้อยบาจาราจีบาเป็นตัวเพลเหล่ายาไก่น้องบาดเล่เพลูปงเส้นเนี่ยบาดเล่สุดเลยเชฟบอมมูติบีก็เหล่ายาเย่แดนปูกะกว่าช้าตัวจามาเป็นเพลปาร์เลยดาวจะผิวดีฮะสักคนเนี่ยกูละนัทฮะนัสเซลีลูดิอาเย่เสียงแดนลูดิฮะกูเนี่ยแดนดูเรดูเรกูแทน เมียนาดูเรเนสัสเซเนกาอาเซียนแดนชีเดียวยินจีเดียวเนี่ยมาตีตาเวเมตุแทในดูเรเนสัสเซเนกามาโรลูเดียวเยตัวเองใช้กาปอบเปล่าลาเทปาร์เลยแล้วก็มาพาวเวอร์ก็มีมิวชินันเนี่ยยาดูอาณาเวจีนั่นไม่จะจามุคงอาลูกปังกุญปิญญาแต่เอเยสัตว์เป็นเจ้าเนี่ยเดียวพาวเวอร์มาดูจ้าบูดูเอาเลยเปรูมาไล่ยิ่งลูกมีอาบูดีลูเดียวเนี่ยเดียวพาวเวอร์มาดูจ้าเรกามา ลูรีฮาก็มาชีเรพาวากูอัลเวตองลาจาเรก็มโมโลอาตาซีเลมิอาไลเนใส่ใจจะอนาอยู่จาเรก็แทนในดูโกอนาเจนจาเรตูฮาตูโกตูเลซามูเปียวซงจาเรเอริตัวตูแทมีเนตูเชมาส่วนตูชาโพและเวมเลรอบูดีลูเนอาเทพาเอาพีแตนยาเลลาเรลูดิอาเยเซนแดงโกตีเชยตูแทนในปาตูเรโกตูเบลูเซซันเดเลสุรากูจียาเรเร ลูดิอาเซนแดมีมะเมงโกตูปาเวจาเรตูเปลาเชนจาเรตูปาปวยริยาจาเรตูกายเนฟงอาบาสุรามยูริกาเปียวมะปะไนมูตูแทนในปาเรตูรีปอมาตูเปลูเซซันเดสุรากาเวพอปะปีไนเนจนอรุเยบัวมากูแทมีเนตูรีโกมะพาบูบาบูสุจามะเปียวเชเมเปียวปะยาราเรมะกาวเจลุไลไทเซซันเนยาราเรชิกาวชิไนมาเร ทำไมแม่กูแทนในบาดูเรียบออกมาหรอแต่พัฒนาไม่อยู่มีบุลูบาร์เลยพอพี่รู้เลยสุรอเอร่าจะนอรู้เยอะเสียงแจ้งไปเล่าเมียนเดเลสุรากูพี่ตาหนีแม่เจ็ดเจ็ดพี่รู้บาร์เลยดาวจะพี่ดีฮะดาวจะพี่ดีฮะไม่ได้เนี่ยยี่ตาเรสารีกูสลับไปจนเสร็จไปบ้างไม่ใช่เจสุจะมาเลยใช่จะมาตุจ้าบ้า